မင်္ဂလာပါဒီနေ့ဖူးကြီးဆွေးနွေးနေတဲ့အချက်ကတော့ဒီနေပြည်တော်ကစစ်တပ်အသိုင်းအဝိုင်းပြောနေကြတယ်ဟေ့နေပြည်တော်ကအရင်လာတိုက်ပါနောက်မှမန္တလေးတိုက်ပါလို့ပြောနေကြပြန်ရောကွာအဲပြောနေကြသူစမ်းနေဘာလို့လဲဆိုတော့ဒီမြောင်းလိုင်းရဲ့စံညပတ်ဒီမြားနေတယ်ကွာသန်ညပဲဥစုပြေမြန်ဘရခကြတော့သူ့ကိုကြိတ်တယ်လူကခနေနေပဲကျွန်တော်လေဟေ့အဲ့တော့ဒီမြောင်လိုင်ရဲ့ကိုစစ်တဲ့လာတိုက်ဘရခကြတော့ကုကံဖြစ်ဖြစ်ဒီတိုင်းသားလက်နက်ကင်ဖို့အစီဒီသူပုံဘရခကြတော့ဤတို့ကုကံနောက်တစ်ခါ NUG တို့ PNA တို့မန္တလေးပီတီအက်ပူလတ်လာလာဘီတိုက်ကြမှာဟေ့အဲ့တော့ဒီမေအွန်လိုင်းဖမ်းပရခကြနေပြီးတော့နေပြီးတော့ကနေဖမ်းပရခကြတော့လောက်ကင်မှာပြီးသူလူအမြတ်ရှိမှာပြီးသူခုံရုံနဲ့ကိုမြက်ပြီးပါလို့တောက်ဆူနေကြဗျံရောကွာအဲ့လူမျိုးသူရဲ့ပြပင်းမေအွန်လိုင်းရောတရုတ်ကနေမကြိုက်လို့ကွာတရုတ်ကလည်းမကြိုက်နောက်တစ်ခါကျတော့ဘုံကျုပ်ကြီးတွေလည်းမကြိုက်ဘုံကျုပ်ကြီးတွေနေစူပွန်ဘရခကြသူ့ဖြောင်းပြပါမေအနာအနာနေစင်မာလာကွာအဲ့တော့ရုပ်ကပွဲကိုဥသိမ့်စင်ကလက်ဘရခကြတော့ဒီနိုင်ငံပြစ်ပါတီကိုလွှတ်အပ်ပြီးလင်မဟိမေမင်းနေမယ်ဆိုရင်တော့အကုန်လုံးစစ်တပ်တွေအကုန်လုံးကြောက်တော့လူအသေးပြုံများလို့ဟေးအဲ့လိုစီးရုံတော့လဲမေအွန်လိုင်းရဒုက္ခဘရခကြတော့သူ့ကိုသူ့ကိုရလူချကျင်တဲ့လူလို့အနေတီနဲ့မေသူအောင်စားစုကြည့်နေဆိုနေမှုပြုတ်တဲ့လူလို့ तू อ่ะဟောအမေတို့ကအဲ့လိုလူတွေကိုရန်သူအဖြစ်သတ်မှတ်တာအဲ့တော့ဘုဂျိုကြီးတွေခင်ဗျာလဲရန်သူအဖြစ်သတ်မှတ်ခံနေရတယ်ဟေ့အဲ့တော့ဦးတန်းရှိတဲ့ခူလုံးတော့သူ့ခင်မာဒီဥနေဝင်းကိုအခံပြတော့ခကြသူဒုက္ခပေးကြတာလေသူဥနေဝင်းသမက်တခြားသူ့ရဲ့သမီးတို့ဒုက္ခပိကြရလေဒုက္ခဒုက္ခအဲ့ဒီသူအနာရှိစဉ်တုန်းကအခုကျတော့မင်းအောင်လိုင်ကသူအနာပြလိုက်ဟဲ့အဲ့တော့သူ့ကိုဝတ်လေပြီးသူလူတွေပြုတ်နေကြတယ်ပါလားအဲ့တော့ဒီမင်းအောင်လိုင်ကအကုန်လုံးထုံတန်းအင်းကထုံတန်းချုံချောင်းအင်းတန်းကလူတွေဦးတန်းရှိရဦးတန်းစင်းလို့ဘူကြီးမောင်ဘူကြောင့်မောင်ဤရှိမန်လို့အစရှိသဖြင့်အဲ့ဒီလူတွေကိုအခြေချက်ထခြားထားရတယ်ကွာအဲ့တော့သူတို့အပြင်လည်းမထွက်ရဘူးသူတို့ဒုက္ခရောက်အပြင်တယ်လီဖုန်းတွေလည်းကလာလုထားတယ်အဲ့တော့သူတို့ခင်ဗျာဒီအမြဲတမ်းအဆောင်နေနဲ့စုံကြပြလို့နေနေရတယ်ဟေးအဲ့တော့ဦးဒါရှိလေခုကျမဝတ်လေဝတ်လေတော့ရောဒုက္ခအဲ့တော့သူတို့ကလည်းအခုဒီမြေအောင်လည်းအနာကြဖို့ရအတွက်သူတောင်းနေကြတယ်လာပါဟေးဒီကုကန်ကြီးလာကြတော့ပါအောင်လာပါခကြတော့တိုက်ပါခကြတော့ဒီမြေအောင်လည်းငပိမြေအောင်လည်းယူခေါ်ပါခကြတော့မင်းတို့လောက်ကင်မှာရှိတဲ့အများသူငါရှိမှာကိုပြပြပါလို့ပြောနေကြပြန်ရောကအဲ့တော့သူကိုတရုတ်ကလေးမကြိုက်တော့ဒီအနာဖက်ရှာတာသူကဒုသက်ဖြစ်အဲ့တော့ပြစ်ဆင်ကြီးဒီလက်ပြဆနပ်ပြခိုင်းလူခိုင်းအဲ့ဒါအပြင်ရုရှားကြီးရလဲသူအားကိုးတဲ့ရုရှားကြီးရလဲအမေရိကန်နဲ့ယူကရိန်းကို1.9 billion ငွေကြေးနဲ့လက်နက်တွေပြလိုက်တဲ့အချိန်ကျတော့အခုသူတို့စစ်ကအောင်နိုင်နေလေဟေ့ယူကရိန်းကနေ
러시아미대우쓰시마이띠디쓰시마이조사비되고에라미래역도하히두루러시아내미래역도하드레과에러두루크면래렛렛미시몇구리야니렛렛띠우에니야띠우갈래마삐예이런말은뭐시이런래스보네주인래스피니로ဂျနက်တီမယံသူတို့ဒုက္ခရောက်နေပါလားဟေးအဲ့တော့မေအောင်နိုင်ယူပေးဖို့ထားသူတို့ကိုယ်တိုင်ဒုက္ခရောက်နေလို့ဘေးပြီးလို့ဘေးတော့မှမသိဘေးဝယ်မှမသိဖြစ်နေတဲ့ဆိုတဲ့အကြောင်းပေါ့ကွာစစ်တဲ့ဒီမြေမစစ်တဲ့ကြီးလဲနှစ်ချမ်းကွဲတော့ဟေးတချမ်းကလာမေအောင်နိုင်ထောက်ခံတဲ့လူနဲ့နောက်တချမ်းကတော့ဘုဒ္ဓကြီးတွေထောက်ခံတဲ့လူတွေနှစ်ချက်ပွဲတော့လေအဲ့တော့ဒီလာဘရခေါ်ကြတော့စစ်တည်းလက်နှစ်ချက်အဲ့လူပြုံးလူပေါင်းကကွာအဲ့လူမျိုးဖြစ်နေတယ်ဟေ့အဲ့တော့ဒီဤခေနုံးကတော့အနာရှင်စနစ်ကြီးကမြောင်နိုင်လက်ထက်တမှာပဲဒုက္ခအကြီးကြီးရောက်ပြီးတော့လေအဲ့တော့သူခမရလဲမကြံပြန်ပဲအနာရှင်ဘုရားနဲ့ပြုတ်ထက်တော့ရောက်ကင်မှာရှိတဲ့ဒီကွမျက်ရည်ဂျင်းပြင်းမှာတော့ပြုတ်ခါကြတော့လူအများရှိမှကွမျက်ခမ်းမယ်ထင်မှာကြောင့်သစည်းသံပြုံးနေတဲ့ညုံချစ်လေးပါခင်ဗျာကြီးလူအများကြီးတင်ပါခင်ဗျာ